ဒီလိုဟင်္ဂလာတို့ပဲဆက်ပြီးနိုင်ကြကြလို့နော်။ခင်ဗျားကဘယ်ဘင်းရောက်သွားလဲ။ပတိရူပဒေသဝါဒမှာနိဒညာချင်းကြောင့်မောစုတငါဒီတော်လည်းပဲအကျိုးရှိတဲ့ထုံးလေးတွေကိုခေါ်နေတာပါနော်။အဲဒီထုံးတစ်ခုကတော့တဖြင်းနာဝိဝင်းကသုတ်တမ်းမှပြခင်ဟောထားတဲ့ထုံးတစ်ခုဖြစ်တယ်။ယောဓုသီလသီလဝန္တိတုတ္တရာတိဒါနာအဓမေနာလတ္တအပတနာစိတောအနာဘိတတဟံကမ္မဖလာဩလရံတာတ္ထိနာပရိကဟံကတောဝိသုဒ္ဓတိယောဓုသီလအကျင်သီလမရှိတဲ့အလူပေးတဲ့ပုဂ္ဂိုလ်သည်အလူပေးတဲ့ပုဂ္ဂိုလ်ပဲမှသီလချွတ်တယ်နေပြီသီလမရှိဘူးယောဓုသီလအခြင်းသီလမရှိတဲ့အလူပေးတဲ့ပုဂ္ဂိုလ်သည်အဓမေနာလတ္တမတရားသောနိလံဖြင့်ဇဝေတခြင်းရရှိအပ်သောလူပဲဝတ္ထုဒီစီစုကိုအပဒနာစိတ်တော်ခြင်းလင်းသောစိတ်ထားမရှိသည်ဖြစ်ပေ။ဩနာရံပြန်ပြောကြည့်ခြင်းမြင်များလားသောတော့ကမ္မဖလံကံကံဤအကျိုးတရားကိုအနာဘိတတ္တဟံအနာဘိတတ္တဟံတော့ယုံကြည်သဝင်သောစိတ်ဓာတ်မရှိသည်ဖြစ်၍သီလဝတ္တိတို့သီလရှိတဲ့အလုကံပုဂ္ဂိုလ်တို့၌ဒါနအလုဒါနကိုဒိဋ္ဌိပိစုသာတိပိစု၏အလုပေးတဲ့ပုဂ္ဂိုလ်ဘက်မှချွတ်တယ်နေတဲ့အင်္ဂါက၄ချက်အလုကံပုဂ္ဂိုလ်ဘက်မှပြည့်စုံနေတဲ့အင်္ဂါက၁ချက်ဆိုပေါင်းလိုက်တော့၅ချက်ရှိပါတယ်နော်အလူပေးတဲ့ပုဂ္ဂိုလ်ဘက်မှချွတ်တဲ့နေတဲ့အင်္ဂါ၄ရပ်ကပါလေနံပါတ်၁အလူပေးတဲ့ပုဂ္ဂိုလ်သည်သီလမရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်နံပါတ်၂လူဘဝုထုကတရားတော်နိလံဖြင့်ရှားဖွင့်ရရှိအပ်တဲ့လူဘဝုထုမဖြစ်ခြင်းနံပါတ်၃ပေးလူသည့်အခြင်းအခါ၌ကြည်လင်သောစိတ်ထားသရတရားသင်္ချာမရှိခြင်းဒီလင်းနဲ့စိတ်ဓာတ်တွေမရှိခြင်းနောက်နံပါတ်၄ကပါလဲဉာဏ်ပြောကြည့်ခြင်းမိမြနေတဲ့ကံကံရဲ့အကျိုးကိုသဝင်ယုံကြည်မှုတတ်တာတရားသင်္ချာမရှိခြင်းဘုန်းလေးတော့လူပေးတဲ့ပုဂ္ဂိုလ်ဘက်မှချွတ်တယ်နေတဲ့အင်္ဂါဘယ်နှခုရှိသလဲ၄ခုနည်းနည်းလေးနားလည်လို့အောင်ဓဂရဆရာတော်ကကလျာဏီမြတ်ဝါမှာနေထိုင်တဲ့တဏှာတိတူရဲ့ပုံစံကိုထုတ်ပြထားပါတယ်။ဒါတော့တဏှာတိတူဆိုတော့သူကတဏှာရှာဖွေနေတဲ့အဲ့အတွက်ကိုကျင့်သီလရှိတဲ့ပုဂ္ဂိုလ်ဟုတ်သလားမဟုတ်ဘူး။တဏှာလုံကားဖြင့်အတ္တမွေးဝါကြောင့်ပြုလုပ်နေတဲ့အဲ့အတွက်သူလှူဒန်းမဲ့ရှာဖွေလို့ရရှိတဲ့လူဘဝတို့ပစ္စည်းစုသည်တရားတော်နိလန်ဖြင့်ရှာဖွေရရှိတဲ့ပစ္စည်းဝတ္ထုကိုဟုတ်သလားမဟုတ်ပြန်ဘူး။နောက်တစ်ခုကြည်လင်သောစိတ်ဓာတ်မရှိဘူးတဲ့နံပါတ်၃အင်္ဂါရက်ဉာဏ်တော်အဖြစ်နော်ခုလိုကိုကျင့်သီလပစ္စည်းဤတဲ့ပုဂ္ဂိုလ်တွေဟာမိမိခုလိုကောင်းမှုကုသိုလ်တခုပြုတဲ့အချိန်ခါမှာပဲဖြစ်ဖြစ်ပေါ်လေသို့မဟုတ်တခြားအချိန်ခါမှာပဲဖြစ်ဖြစ်မိမိပြုလို့ဆံရွက်ခဲ့တဲ့လုပ်ငန်းရပ်ကိုပြန်ပြီးအမှတ်ရတဲ့အခါမှာစိတ်ဓာတ်တွေကြည်လင်မှုရှိနေပါမလားမရှိဘူးငါတို့ဒီလိုအမှုတွေဒီမကောင်းမှုတွေပြုမိတာမှပြီးဆိုတဲ့စိတ်မကြည်လင်မှုတွေကခဏခဏလာပြီးဒုက္ခပိတ်တ်ပါれ။ဒါကြောင့်ဒီအလှူပေးတဲ့ပုဂ္ဂိုလ်ကအလှူဒါနတစ်ခုကိုကျင်းပနေတော်လည်းပဲသူ့စိတ်ထဲမှာကြည်လင်နေတဲ့စိတ်ဓာတ်ကမရှိဖြစ်နေတယ်။နောက်တစ်ခုပြန်ပြောကြည့်ခြင်းမြင့်မြတ်နေတဲ့ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်တဲ့တရားတရားလည်းမရှိဘူး။လုံးလုံးမရှိရင်တော့ထားပေါ့။တချို့တချို့ပုဂ္ဂိုလ်တွေဘုရားဘာသာဖြစ်ပါတယ်အခုတက္ကသီတို့လိုပဲ။ဒီလိုပုဂ္ဂိုလ်ဒီတဏ္ဍာမှာကံကံရဲ့အကျိုးကိုယုံကြည်တဲ့တရားပြရှိပါတယ်လို့ပြောရင်တော့ဘုန်းကြီးတို့ဘက်ကတော်တော်လေးစဉ်းစားရမယ့်အပိုင်းဖြစ်ပါတယ်။ဒါကြောင့်လေကံကံရဲ့အကျိုးကိုတကယ်သက်ဝင်ယုံကြည်နေတဲ့ပုဂ္ဂိုလ်မှန်ခဲ့မယ်ဆိုရင်ဒီလိုမကောက်ဖို့ပဲတော့မှာမဖြစ်ဘူး။သူ့ရဲ့ယုံကြည်ချက်လည်းတကယ်သက်ဝင်ယုံကြည်နေတဲ့ယုံကြည်ချက်မျိုးမဟုတ်ဘူး။အစစ်မှန်တမ်းကြီးမှုယုံကြည်ချက်မျိုးလည်းမဟုတ်ဘူး။တမ်းကြီးမှုနေတဲ့ယုံကြည်ချက်ကတော့မဖြစ်တယ်ဒီမကောင်းတဲ့အကုသိုလ်ကံတွေကြောင့်မကောင်းတဲ့အကျိုးတရားရရှိမယ်ဆိုတာပုံစံမှန်သိတယ်။သိတဲ့အခါယုံနဲ့ယုံကြည်တဲ့ကြောင့်လဲကြောင့်ရှင်။ဒ
ဒီကောင်းမှုကုသိုလ်ကံလေးကြောင့်တောင်းတဲ့အကျိုးတရားရရှိနိုင်မယ်ဆိုတာဒီလည်းသိတယ်ယုံလည်းယုံကြည်တယ်ကြောင်းလည်းကြောင်းကျင်တယ်နော်လိုက်နာပြုကျင်တယ်ကောင်းမှုကုသိုလ်ကြတော့လိုက်နာပြုကျင်တယ်အကုသိုလ်ကံလေးကြတော့ကြောင်းကျန်အဲဒီလိုပုဂ္ဂိုလ်ရဲ့တရားတရားမျိုးကိုသာလေပြန်ပြောကြည့်ကြနည်းနည်းနေတဲ့ပြန်ပြောကြည့်ကြနည်းနည်းနေတဲ့ဂံဂံရဲ့အကျိုးတရားကိုတတ်ဝင်ယုံကြည်နေတဲ့
này ác của tôi lâu ngày đi cái đi trong chiến sĩ này để cho ai chỉ để những gì mưu miêu hậu đó, mà hậu vụ ra cho ông là rằng giam cho chiến sĩ mình nhận là do đó cảm ơn phần lớn gần gần như anh chú địa của anh bị đã đã ha anh bị đã đã ha đó những gì đã quên đó những gì đã quên đó ra đi ở trên xe mà chỉ đi gì về em gặp bên cái gì đó đấy lý giải nó năm ba đi Tila mẹ chị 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 ấy đi anh gặp lê cô này đi rồi này đấy lúc bé đấy bố cô gặp bà lúc đấy đi là ông đi đâu đi là gì đấy xem con em xem nhà đồ này đàn na đồ đàn na gót ra gì bé rồi lúc gặp bố cô về chỉ lấy đồ đi là gì đấy đồ con thì chỉ lấy cái này alo bao lấy đồ anh gặp bên này gì đó đấy nói chuyện ấy đi là đồ đàn na nhiều cô đấy phải xem gặp bé lúc hồi đấy ဒါနဲ့ဒါတခင်းနန်းထုတ်ခဲ့တော့အလှူဒါနမျိုးတွေပရိက္ခာဟာကတော့အလှူကံပုဂ္ဂိုလ်ကြောင့်ဝိသုဇ္ဇတိစင်ကြယ်နိုင်ပြီ။ဒီလိုအလှူမျိုးဟာလည်းအလှူကံပုဂ္ဂိုလ်ကြောင့်စင်ကြယ်တဲ့အလှူတစ်ခုဖြစ်နိုင်တယ်။စင်ကြယ်တဲ့အလှူစရကဘာပြောတာလဲလို့မေးတော့အကျိုးပေးနိုင်တယ်ဆိုအားဒီရှိတယ်လို့ရှိပါတယ်လို့ပြောတာပါနော်။လုံးလုံးအကျိုးမပေးဘူးလို့ပြောနေတာမဟုတ်ဘူး။တလောကပြောခဲ့တ
phải là ở Anayoga bên mình thằng kia là bao giờ cũng là biểu cái gì, nghe một số các bậc phụ huynh lên thằng biểu cái, nó, ta bên này đây mà đi nghe đại lý của du khách nên sao một số vị trí chắc chắn, du gia mấy số này người dân nên chắc chắn bị mất rồi, thế thì mà, nhà nào mà tiền nhà đó bảo bảo đi, du anh chị sang ngang chua lại, sang ngang nhà là làm gì rồi, gì nên sinh ra về du gia mấy sau đó là ưu tiên chế sinh chấp nhận ra đi hết đã hiện đi đến phần đi của cái việc sống sống mà tập ra qua ông nói sự lệch vào đấy, đi cái này là vì chịu bị vào đấy chứ, nó, phải là chịu bị lên được mới được gu, lúc vào cái phải ăn gì, bắt đầu là được mà lúc vào cái giá gì nên thế, có ăn nhiều, chịu đi ăn nhiều cũng rất không bị lệch vào đấy đi cái này, tại vì mà lúc thành đơn giản nhá, gần như là hết na, mà hổng, đủ gần cả. Rồi vào đó bà má nhìn bên này sẽ thấy là ác độ, sinh ra đi, thành ra đi, ở đây đi gần đi cả, ở chỗ bên này khám mà này, tụi má sinh được có yêu phụ ở chỗ này nhá cả, thế là vậy. Ai bảo rằng đây mới bảo đi, gu lên đi nhà má, cái này anh nhớ mà xin đi đấy. Thằng anh đi đâu đi bộ, các anh xem được cả bảo rằng thâu bị đâu, giả tha bà đấy. Đi thằng anh đi đâu cả. Vì cái đó mà anh nghĩ thì mình thấy nhà đi có tốn tiền đến đây xong lưu bù đấy, vì cái này cái là bây giờ nhà trong hệ thống sẽ bị, anh đi hệ thống sẽ để chính khách giờ là tụt bạc là đấy, ai ra đó mà vì cái đó mà thì ra đó thì là bây giờ bắt đầu ở đây thì, tôi ấy anh ấy anh ta thì có đủ cả biểu, à biểu đấy, vì cái đó mà anh xem nhà đi à ngã lưu cái đấy xong cả ngã có thâu xong cái liên đó bị, sau khi đó đi lưu biểu đó đấy. Đi gần đi cả chỗ bê vào đấy, tức là sinh ra miếng miếng chỗ bê mà, mà bê vào cũng nó. Lúc vào lâu lâu, giờ con giống này này, đã biết là đi lúc vào cũng giống gì đấy. Chính khám mà con này gặp bồ đề cả đám, mà thấy gì cái đó. Sinh ra đâu cả đấy, đi này, đi trước lúc vào miếng của nó, giờ con giống này này, tốt đó. Bồ đề cả đám, mà thấy gì lâu thì giờ cái này, thì sinh luôn cả. Ra đời mà ra đời bao con giống gì này, với giờ miếng gì con này của trong cái đấy, tôi không phi chân cho. Bây giờ xin gặp đi cho vì xin mình lại để chính khám mà rạch đồ mẹ rạch đồ phụ giá trị đó bà đấy, nó?
tu ye sarana myu se ga ma tin che re a twe a ju mi re bwa ma pyan chi lai de tu ma le ana yoga thu pyo chin sa de dukkha ni ma khan ya bu la khan ya re tu do di niya ma ba pyo chin da le so ro ba ni rupa de ta wa ta lo kho so at de yarana thong ma thong ga ya de ta ပရိသတ်လေးပါးသင်္ချာရှိတဲ့ဒေသအဲ့ဒီဒေသမှာလူပြည့်ရခြင်းဒီမင်္ဂလာရှိတယ်လို့ဒါပြောလိုတာပါနော်ဘယ်လိုပုဂ္ဂိုလ်တွေအတွက်မင်္ဂလာရှိတယ်လို့မေးရင်တော့တော်တော်များတဲ့အတွက်ကတော့မင်္ဂလာရှိတယ်ဆိုတော့ပြောဖို့ရမလိုတော့ဂျွန်းတန်းဝင်သွားတဲ့ထုံးတွေကိုလှမ်းကြည့်လိုက်လို့ရှိရင်မေဖို့နိဗ္ဗာန်ရသွားတယ်တတော်ကောင်းတွေများစွာရှိကြပါတယ်ပတိရူပဒေသလို့ခေါ်ဆိုအပ်တဲ့ပရိသတ်လေးပါးသင်္ချာတဲ့သင်္ချာရှိတဲ့နေရာမှာလူသားဖြစ်ရတဲ့အကျိုးတရားတွေပဲသို့တော်လည်းအဲ့ဒီလိုပရိသတ်လေးပါသင်္ချာတဲ့သင်္ချာရှိနေတဲ့ဒီရှိနေတဲ့နေရာလေးသားမှတော့ပြီးလူဖြစ်တဲ့အချင်းခံမှာလူတော်ကောင်းတွေကိုမဆိုးထားပြီးတဏှာမုံဆိုးတွေတော်လည်းပဲကောင်းတဲ့အကျိုးကိုရနိုင်တယ်ဆွမ်းအားရှိပါတယ်လို့ဒီလိုပြောနေတာနော်ဒါကြောင့်တဏှာမုံဆိုးဘဝပင်ရောက်နေပြီမဲ့လို့လည်းပတိရူပဒေသခေါ်တဲ့ပရိသတ်လေးပါထွန်းကားရဒေသမှာတော့ပြီးလူဖြစ်ခဲ့ရမယ်ဆိုလို့ရှိရင်မင်္ဂလာရှိတယ်ကောင်းကျိုးမင်္ဂလာကုသိုလ်တရားလေးတွေဖြစ်နိုင်ပါသေးတယ်လို့ဆိုလိုပါတယ်သို့သော်တဏှာမုတ်ဆိုးဘကောင်းတယ်လို့ပြောနေတာမဟုတ်ဘူးနော်ဒီအကုသိုလ်ကံဒီကံနဲ့တစ်ချိန်အခါခွင့်သိရင်သူ့ကိုအကျိုးမပေးဘူးလားပြီးမှာပဲကောင်းမှုကုသိုလ်ကကောင်းတဲ့ကံကိုကောင်းတဲ့ကံမီကကောင်းတဲ့အကျိုးကိုပေးတယ်လို့မကောင်းမှုအကုသိုလ်ကံဒီကံနဲ့မကောင်းတဲ့အကျိုးကိုပေးမှာပဲသို့သော်လည်းမကောင်းတဲ့အကုသိုလ်ကံတွေကိုလွန်ကျွနေတဲ့တရားကောင်းတွေကိုသခါတရံပြုနေတဲ့ကုသိုလ်ကံလေးကလည်းထုတ်ဆောင်ကဲတင်နေတဲ့သောအားရှိပုံကိုဖျက်ခြင်းကဟောထားတာပါနော်။နောက်တနည်းဖွင့်ထားတာကတော့ပတိရူပဒေသဆိုတာကဘုရားရှင်ပွင့်ထွန်းတော်မူရာဖြစ်တဲ့မိတိမဒေသကိုအတုတက်ဖြင့်ပတိရူပဒေသလို့ပြောခြင်းနဲ့နော်။မြတ်စွာဘုရားဓမ္မစကြာတရားဟောကြားပြတာဆုဆုံးမတော်မူတဲ့နေရာတွေဒါစင်းနိယုဇနာရှိတဲ့ပရိသအလယ်ကိုဖောက်ခွဲပြီးတော့မြတ်စွာဘုရားရည်မိသောသောအစရှိတဲ့တကောဉာဏိခာလေးကိုသင်္ချာပြတော်မူတဲ့နေရာတွေဒါဝိနန္ဒပြည်သောအဘိဓမ္မာတရားဟောကြားပြတာဆုဆုံးမတော်မူရန်ဥဒိပြဖြင့်မြတ်စွာဘုရားရည်မိအစုံစုံတကောဉာဏိခာများပြတော်မူပြီးတဲ့နောက်ဒါဝိနန္ဒပြည်သောတည့်ရောက်တော်မူတဲ့နေရာထိုတောင်ရိသနာပြီမှဝရင်သုံးလတရားဟောပြီးပြန်ဆင်းလာတဲ့သင်္ကတနဂိုအမြင်ရနေတဲ့နေရာအဲ့ဒီလိုပေါ့လေသာမန်သမ္ဗုဒ္ဓဘုရားရှင်တွေသစ္ဆေကဗုဒ္ဓဘုရားရှင်တွေဘုရားရှင်ရဲ့တပည့်သာဝကတွေအဲ့ဒီလိုတည်ရှိတဲ့နေရာမှာတော့ပြီးတော့လူဖြစ်ရခြင်းဒီသိကောင်းတယ်သိကောင်းတယ်မင်္ဂလာရှိတယ်ဘာကြောင့်လဲအတန်ဆုံးအမြတ်ဆုံးဖြစ်တဲ့ဘုရားရှင်ကဲ့သို့သောတော်ကောင်းတွေကိုလည်းဖူးမြော်ခွင့်ရနိုင်သတ္တနာနုတ္တိယလို့ခေါ်ပါတယ်တရားဒီထဲမှာနိဗ္ဗာန်သို့ရောက်စေနိုင်တဲ့သွန်းအင်အပြည့်အဝရှိနေတဲ့သစ္စာလေးပါးနဲ့စတဲ့အကောင်းဆုံးတရားတွေကိုလည်းနာကြားခွင့်ရနိုင်တယ်သဝနာနုတ္တိယလို့ခေါ်ပါတယ်အဲဒီလိုအနုတ္တိယဂုံမျိုးစုံနဲ့ပြည့်စုံနေတဲ့ကုသိုလ်ကောင်းမှုတွေကိုရရှိနိုင်စေတတ်တဲ့သွန်းအားရှိခြင်းကြောင့်ထိုကဲ့သို့သောနေရာမျိုးမှာလူဖြစ်ရခြင်းနေထိုင်ရခြင်းဒီမင်္ဂလာရှိတယ်လို့ဒီလိုဖွင့်ဆိုထားအဲဒါသာသနာ့ဘအချိန်ကာလပဲဖြစ်ရှင်ဖြစ်ပါစေထိုသာသနာ့ဘအချိန်ကာလမှာဒီဟန်တခါစัจ जा မင်းတို့ဆိုတာပေါ်တတ်ပါတယ်အဲဒီလိုစัจ जा မင်းကြီးတွေပေါ်လာတဲ့အချိန်ကာလမှာစัจ जा ရမင်းရဲ့အဆုံးအမဩဝါဒတွေကိုနာယူပြီးတော့ငါးပါးတိလအမြဲအောင်ကျင့်ကြတယ်ပုဂ္ဂိုလ်တွေဟာလည်းနတ်ရောသူကတိရောက်ဟင်ကြတယ်။ဘာကြောင့်လဲ။စက်ကြမင်းတို့ရဲ့ဓမ္မတာကတန်ကြီးအုပ်ချုပ်တဲ့နေရာမှာလက်နဲ့သုံးခုပဲအသုံးပြုပါတယ်။ဒါနမဒမယမဆိုတဲ့ဒီလက်နဲ့သုံးခုပဲ။မိမိကိုယ်တိုင်ကလည်းအလုဒါနပြုတယ်။ဘာကြောင့်လဲ။ပြီးလို့မကုန်လှုပ်လို့မခန့်နှိုင်းအောင်သူ့ဘုံကံကစည်းစိမ်ဥစ္စာတွေကိုပြည့်စုံအောင်ဖန်တီးပေးထားတယ်လူချင်းနဲ့လှူနိုင်အောင်အလိုရှိတဲ့ပစ္စည်းတွေကိုရရှိစေနိုင်တဲ့သွန်းအင်အပြည့်အဝရှိတဲ့တတိတိယရဏကလည်းအနမအမြဲရှိတယ်ဒီတတိယရဏကဥပမာမဟာသုဒ္ဓတနစကြာမင်းတို့ဆိုကြပါစို့သူ့တတိယရဏကိုသူကစမ်းကြည့်လို့ဒီနေ့ငင်္ဂံမြင့်တဲ့ကူးကြတယ်ဒီဘက်ကံကနေဟိုဘက်ကံဖြတ်ကူးလိုက်တဲ့အချိန်ခါမှာ
ညီလေးကောင်ရောက်တဲ့အချိန်ကကြတော့တတိယရဏကိုကြည့်စကြမင်းကြီးကဘာပြောလဲအေးတတိယငါတော့ဝင်ရွှေဖြင့်အလိုရှိတယ်လို့ပြောလိုက်ကဲအရှင်မင်းကြီးရွှေဖြင့်အလိုရှိကြရဲ့အရှင်မင်းကြီးကြက်နေတဲ့တော်မူရတစ်ဖက်ကန်းတို့ကတ်တော်မူလိုက်ပါတစ်ဖက်ကန်းတို့ရောက်မှရရှိတဲ့ရွှေကအလိုမရှိဘူးဒီညီလေးကောင်မှပဲငါဒီရွှေကိုလိုချင်တယ်ကဲအရှင်မင်းမြအလိုရှိကြရင်ဒီရွှေရစီရမယ်ဆိုပြီးတော့လဲဝနှစ်ဖက်နဲ့ရေကိုခွက်လိုက်တာအောက်ကရွှေဦးတွေအကုန်လုံးပေါ်တက်လာနော်ဘာဖြစ်လို့လဲဒီသတိယရဏကလည်းဒီစัจ Java မင်းရဲ့ပါရမီကိုကြီးဖြစ်ပေါ်ရအတွက်လူကပေါ်ပေါက်လာရတဲ့ယရဏတူဖြစ်ပါတယ်ဘယ်နေရာမှာပိုင်ရှင်မဲ့ပစ္စည်းရင်းရှိတယ်ဆိုတာလဲသူ့မျက်စိကအလုံးမြင်တယ်မြင်တဲ့အတိုင်းလည်းဒီပစ္စည်းကိုလိုချင်တယ်လို့အာယုံယူပြီးတော့လက်ကိုဆန်တိုင်းလိုက်ရင်ထိုပစ္စည်းတွေဒီလက်ထက်ကိုအကုန်လုံးရောက်ရှိလာတယ်ဒီပြင်မထိုင်တဲ့တရားနဲ့တရားတကကြီးတွေအဲ့ဒီလိုမျိုးမဖြစ်ချင်ဘူးလားဟမ်ဖြစ်တယ်ဖြစ်လိုက်ရင်တော့အင်းရဒီကမာကြီးတွေတော့တော်တော်ဝမ်းသာမယ်ရှင်နော်ဒီကကြီးတွေအင်းစင်းတရားအထုတ်ခွင့်ရတော့မယ်ရှင်နော်ကဲပြီးတော့စင်ကြမင်းကြီးကဒါနဆိုတဲ့လက်နေကောင်းတစ်ခုသူကအသုံးပြုတယ်မဒမိမိကိုယ်တိုင်က၅ဘတ်သီလစောင့်ထိုင်တယ်တိုင်းသူမိသားတွေကလည်း၅ဘတ်သီလစောင့်ထိုင်စေတယ်နိုင်မမိမိကိုယ်တိုင်ကဥပ္ပဒိလရင်းကျင်းသုံးတယ်။တိုင်းသူမိသားတွေကိုလည်းဥပ္ပဒိလရင်းဆောက်တည်ကျင်းသုံးစေတယ်။ပေါင်းလိုက်တော့လက်နဲ့ဘယ်နှခုရှိလဲ။၃ခုပဲ။ဒီလက်နဲ့၃ခုနဲ့ပင်တိုင်းပြည်အုပ်ချုပ်နေတဲ့သရောကောင်းနေဖြစ်ခြင်းကြောင့်ထိုစက်ကြမင်းရဲ့အဆုံးမှမှရည်တည်ပြီးတော့၅ဘာဒိလမြဲနေတဲ့သရောကောင်းနေထိုင်တဲ့နတ်ရသူကတိကိုရောက်ကြတယ်။ဒါဘာကြောင့်လဲလို့ပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှာသူတော်ကောင်းတို့ရှိတဲ့တင့်တယ်လျောက်ပတ်တဲ့ဒေသမှာလူပြည့်ရရင်ဆိုတဲ့မင်္ဂလာကြောင့်ဒီလိုကောင်းမှုကုသိုလ်တွေရရှိပြီးနိုင်ရတုကတိရောက်ကြတာတဲ့မလားတူပဲပြည့်စင်ကဗုဒ္ဓဘုရားရှင်တို့ရဲ့အဆုံးအမဩဝါဒမှာရည်တည်ပြီးတော့နိုင်ရတုကတိရောက်သွားတဲ့သူတော်ကောင်းတွေလည်းမရှိဘူးလားရှိကြတယ်မမနာဗုဒ္ဓဘုရားရှင်ရဲ့တပည့်သာဝကတွေရဲ့အဆုံးအမဩဝါဒမှာရည်တည်ပြီးတော့နိုင်ရတုကတိတို့ရောက်ရှိသွားတဲ့တရားတွေနိဗ္ဗာန်တို့ရောက်ရှိသွားတဲ့တရားတွေလည်းများစွာမရှိကြဘူးလားကြည့်ရတယ်။ဘာဖြစ်လို့ဒီလိုရောက်ရှိရတဲ့လို့ပြန်ဆက်ဆင့်ကြည့်လိုက်တဲ့အချိန်ခါမှာသမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပည့်သာဝကတွေထင်ရှားရှိအတေသအဲ့ဒီဒေသမှာမိမိကသွားပြီးလူဖြစ်ရတယ်။သမ္မာသမ္ဗုဒ္ဓဘုရားရှင်တို့ဟောကြားတတ်တာဆုံးဆုံးမှတဲ့တရားစကားကြီးကိုသို့သမ္မာသမ္ဗုဒ္ဓဘုရားရှင်ရဲ့တပည့်သာဝကတွေထမ်းမှကျမ်းနာခွင့်ရတယ်။နိုင်ရွာတုက္ကတိရောက်ကြောင်းတရားတွေလည်းကျမ်းနာခွင့်ရတယ်၊ကြည်ကြံကြုတ်ကိုပေါ်များအထုခွင့်ရတယ်။နိဗ္ဗာန်ရောက်ကြောင်းသစ္စာလေးပါးနဲ့စတဲ့တရားစကားတွေကိုလည်းကျမ်းနာခွင့်ရတယ်၊ကြည်ကြံကြုတ်ကိုပေါ်များအထုခွင့်ရတယ်။အဲ့ဒီအခွင့်အလမ်းဒီအမတန်ကြီးမားတဲ့အခွင့်အလမ်းတစ်ခုနော်။ဒီအခွင့်အလမ်းကြီးကိုရရှိခြင်းကိုပဲဘုရားရှင်ကမင်္ဂလာလို့ခေါ်ထားတယ်။ဘာကြောင့်လဲ။နိုင်ရွာတုက္ကတိရောက်ကြောင်းကောင်းမှုကုသိုလ်တွေကိုစီးပူးခွင့်အထုခွင့်ရတယ်။နိဗ္ဗာန်ရောက်ကြောင်းကောင်းမှုကုသိုလ်တွေကိုစီးပူးခွင့်အထုခွင့်ရရှိနေတယ်။ဒါကြောင့်သစ်တင်လျောက်ပတ်ကောင်းမြတ်တဲ့ဘုရားယရဏသုံးပါးထွန်းကရဒေသမှာလူဖြစ်ရရင်ဒီမင်္ဂလာရှိတဲ့ပရိရူပဒေသဝါဒစက်နှစ်ပြည့်စုံတယ်ဆိုပြီးတော့ဒီလိုမြတ်စွာဘုရားကဟောထားပါတယ်နော်။ဒါကြောင့်တသမတထဝါဒဣမတတံပတိနံပြည့်စတ်တော်မင်္ဂလာတိဥစ္စတိ။သူပရိရူပဒေသခေါ်တဲ့ယရဏသုံးပါးရာယရဏသုံးပါးထွန်းကားရာဒေသပရိဒ၄ပါးထင်ရှားရာထင်ရှားရှိရာဒေသမှာနေထိုင်ရခြင်းဒီလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာလို့ခေါ်ဆိုအပ်တဲ့စီးစဉ်ဥစ္စာအလုံးတို့ကိုရရှိဖို့ရာအကြောင်းတရားထင်ရှားဤကံဖြစ်ခြင်းကြောင့်မင်္ဂလာလို့ခေါ်ဆိုတယ်ဆိုပြီးအထက်ကကရှင်းထားတယ်ဒါကတော့လောကုတ္တရာဘိုင်းပေါ့နော်လောကကြီးဘိုင်းကကြည့်မယ်ဆိုလို့ရှိရင်မိမိတို့နေထိုင်တဲ့ဒေသတစ်ခုမှာစီးပွားရေးကမပြေလည်ဘူးနေထိုင်ရင်အကုသိုလ်တရားမတိုးပွားနိုင်ဘူးလားတိုးပွားနိုင်အသည့်အလီမှာဉာဏ်ပညာရေးတွေပြည့်လိုက်ပြန်တော့လည်းတိုးပွားမှုမရှိဘူးထိုလိုနေရာမျိုးနေထိုင်သင့်မလားမနေထိုင်သင့်ဘူးနော်စီးပွားရေးကလည်းအဆင်မပြေဘူးစားဖို့နေရလည်းအဆင်မပြေဘူးပညာရေးတွေကလည်းအဆင်မပြေဘူးကျန်းမာရေးကြည့်လိုက်တော့လည်းအဆင်မပြေဘူးအင်းကျန်တရားရေးကိုလှမ်းပြီးကြည့်လိုက်ကြတော့လည်းအရှင်းမပြေဘူးဒီလိုဆိုရင်အဲ့ဒီလိုနေရာဒီမှာနေထိုင်တဲ့ပုဂ္ဂိုလ်တွေမှာ
Go in tender again, say in tender again, so dead, tender duca rebo, yes in Bamara, nothing. Go in tender again, say in tender again, so dead, he tender duca, yes in the Bogorica, Langra was in duca, Lumio, John Kid. Pia Goni, go ginger, jugo, bomia, ato, yes in Bamara, yes in boo, tacho. Loga ye, yakima, solution, let's see why ye, dina, jamma, ye, idan, daya, yes, dilo, ye, chuted, nida, ha, then nidin, and nidam, you hold that. ဟုတ်ဒါပေမဲ့ဒေသတစ်ခုကြည့်လိုက်တဲ့အချိန်ခါမှာစီးပွားရေးကလည်းသိပြီးတော့အသင်ပြေတယ်ပညာရေးတွေကလည်းသိကောင်းတယ်ကျမ်းမာရေးတွေအတွက်လည်းကိုယ်ကိုယ်နဲ့စေဝါပစ္စည်းဆရာဝန်အစရှိတွေသိပေါ့လေကျမ်းမာရေးအတွက်လည်းအမေထောက်ပံ့နိုင်တဲ့အထောက်အကူပြုနိုင်တဲ့အကြောင်းတွေများစွာရှိတယ်အေးဂျန်တရားမှုလည်းရှိတယ်ထိုဒေသမျိုးဆိုလို့ရှိရင်တော့လောကကြီးဘက်ကကြည့်ရင်ပတိရူပဒေသ ဒင်းလျှောက်ပံကောင်းရတဲ့နေထိုင်တဲ့နေထိုင်တိုက်တဲ့ရည်သားလို့ဆိုနိုင်ပါတယ်နော်။ဒီနေရာမှာနေတိဆရာကြီးရဲ့စကားလေးတွေရှိပါတယ်ဘယ်လိုစကားလေးတွေကလဲမှန်တမ်းတဲ့ဗာပြောတယ်နေတိဆရာကြီးကအရင်အရနဲ့မြန်လို့သူမရှိဘူးအသက်မွေးဝမ်းညွန့်လုပ်ငန်းရလည်းမရှိဘူးဆွေမျိုးမိတ်ဆွေမိတ်သင်္ခါလည်းမရှိဘူးညီညာရချင်းလည်းမရှိဘူးထိုရက်ကိုခေါ်ဆောင်ပါဆိုပြီးသူတို့ကဒီလိုပြောတာ မင်းကိုကျင့်တဲ့မြန်လို့နေတဲ့သရောင်းကောင်းတွေထိုရက်မှာမရှိရင်အဲ့ဒီအရာမျိုးမှာမိမိနေထိုင်ခြင်းကြောင့်မိမိအတွက်လုံခြုံမှုတွေသိချရပါမလားသိမချရဘူးနော်မိမိအတွက်အသက်မွေးဝမ်းကြောင့်လုံခဲ့ရတခုမှမရှိဘူးအဲ့ဒီနေရာမှာနေရင်မိမိဘယ်လိုစားမလဲစားဖို့နေရင်အတွက်ပြင်လဲနိုင်ပါမလားမပြင်လဲနိုင်ဘူးဥမတောင်းမှဒီလစောင့်နိုင်တယ်ဆိုတဲ့စကားဟာမှန်နေသလောက်တော့မှန်နေတော့မှန်နေသလောက်မှန်နေစရာကတော့ တကယ်အသက်ကိုစွန့်ပြီးတော့သီလကိုဖြစ်ခြင်းပဲဆိုတဲ့တရားကောင်းတွေအတွက်ကတော့လက်အကြောင်းမဟုတ်ပါဘူးအသက်ကိုမစွန့်လို့နိုင်သေးဘူးဆိုလို့ရှိရင်တော့ဥမတ်တော်မှာသီလစောင့်နိုင်တဲ့ပုဂ္ဂိုလ်ကတရားခမည်းများရှိနေကြတယ်ဒါကြောင့်အသက်မွေးဝမ်းကြောင့်လုံငန်းရမပြေလဲတဲ့ဒေသမှာကောင်းနေထိုင်တဲ့လားမနေထိုင်သင့်ဘူးဆွေမျိုးမိတ်ဆွေမိတ်သင်္ခါတအုပ်မှမရှိဘူးထိုနေရာမျိုးနေနေမလားမနေသေးဘူ
ပညာမရနိုင်ဘူးသူဉာဏ်မျိုးကိုနေသိမလားမနေသိဘူးဆိုပြီးနိတိဇာတိကတော့ဒီလိုပြောကြတယ်နော်အဲဒီတော့ဒီနေရာမှာမြတ်စွာဘုရားဟောကြားထားတဲ့သုတ္တံလေးတစ်ခုတော့ရှိပါတယ်ဒီပဋိရူပဒေသဝါဒစက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတော်ကျေကျေပြန့်ပြန့်ဟောမယ်အပိုင်းဖြစ်နေတယ်ဒီတော့ဒီပဋိရူပဒေသဝါဒစက်ဒီဘာကိုအခြေခံနေလဲလို့ပြီးတော့ပုပ္ပိသကတဗုံညတခေါ်တဲ့စက်နဲ့ခွင်းစက်ဖြစ်နေတယ်ဒီကပြုခဲ့ဘူးတဲ့ကောင်းမှုကုသိုလ်ရှိခြင်းဆိုတဲ့ဒီစက်နဲ့ကခွင်းစက်ဖြစ်နေတယ်ဒီကပြုခဲ့ဘူးတဲ့ကောင်းမှုကုသိုလ်ရှိနေတဲ့တရားကောင်းတွေကိုသူပြုခဲ့ဘူးတဲ့ကောင်းမှုကုသိုလ်ကံတွေကပဋိရူပဒေသလို့ခေါ်ဆိုအပ်တဲ့ယရဏသုံးပါးထွန်းခါရသရိတ္တ၄ပါးသင်္ချာရှိရအရတ်တို့ရောက်အောင်သူကပို့ဆောင်ပေးမှဖြစ်ပါတယ်နော်သို့သောဘုဇုံပေးလိုက်လို့မိမိကယရဏသုံးပါးထုံးခတဲ့ဒေသမှာလူလာဖြစ်ပြီးပရိဒတ်လေးပါထင်ရှားရှိတဲ့နေရာမှာလည်းလာပြီးတော့လူဖြစ်ပြီးနော်ဖြစ်ပေမဲ့လို့မိမိမှာတရားသူတရားမြတ်ရဖို့ရအဲ့အတွက်အခွင့်အလမ်းဆိုတာကကျုံခဲ့ပါတယ်နော်ဒီတော့မဲ့ဖို့နေပါရဖို့ရအဲ့အတွက်အခွင့်အခါမဟုတ်တဲ့အခဏ7ပါးဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့အခဏသုတ်တန်တစ်ခုရှိပါတယ်သို့သောတန်ကအင်္ဂုတ္တရနိကေတတိယတွင်သမင်းနဲ့60မှာလာရှိပါတယ်မြတ်စွာဘုရားပဲလို့ဟောတယ်လေခဏကိဉ္စောလောကောခဏကိဉ္စောလောကောတိဘိက္ခဝေအတုတ္တဝါပုထုဇဏောပါတတိနောဇခောသောဇဏာတိခဏဝါအခဏဝါဘိက္ခဝေစိတ္တယံတို့လောကောတ္တဝါအပေါင်းဤခဏကိဉ္စောပြုလုပ်ခွင့်ရှိပြုလုပ်အပ်သောအခွင့်ရှိဤခဏလောကောတ္တဝအဘောတိခဏကိစ္စပြုလုပ်အပ်သောအခွင့်ရှိဤဣတိဤသို့လျှင်အတုတဝပုတ္တဇနောအညာအမြင်ဘုဒ္ဓမရှိရဘုဒ္ဓဇေငမိတ်သာတိဘာတတိရောဆွေ၍နေတတ်ပေ၏သောထောအညာမြင်ဘုဒ္ဓမရှိတဲ့ဘုဒ္ဓဇေငမိတ်သာတိခဏဝါခဏကို၎င်းအခဏဝါအခဏကို၎င်းနောဇဇာနောဇခောဇာနာတိမတိပေ
lâu bay quên chú lâu quên chị đấy bí lâu quên chị đấy so bí lâu gà trava a bong hà gió gà đấy tà bí mê lâu a giang yên mùa đa mê chị đấy bù lưu dê nê gà ô nga mà lâu bay quên chị vare nga mà lâu bay quên chị vare so bí lưu gió nê bí mê lâu bé đĩa đi lâu bay quên chị đấy bé đĩa gà lâu bay quên mê chị vô bé đĩa gô kana kore bé đĩa gô ekana kore đưa gong mô dì gà vô kana sura gà lâu bay quên ekana sura gà lúc bạn quên mất đi đấy thôi. Nhưng mà bây giờ nhìn nhau thà ra cái đó, mấy phụ nữ bạn nhà phụ nhà chị phụ nhà, ở đây lúc bạn quên gì đấy, ở trên khăn, nhà đi đâu cũng khăn. Mấy phụ nữ bạn nhà chị phụ nhà, ở đây lúc bạn quên mất đi ra cô, ở khăn à, số gì đó, mấy số gì đó đi lúc hoa thay. Ở đây trên này bạn thấy bây giờ cái ở khăn à, sẽ bắt đi nhà mà hoa thay. Phải rồi đấy. A thì mê bì kuwe ekana adamaya bimasri yawadaya bì kuwe chidayandu bimasri yawadaya mega bimasri yahu kosu ado miado agency nitin chidon boya ekana ekana diyadu di adamaya akama hode diyadu di a thì mê ime ata isim yodu di ekana dia chimyo chi de ba ekana ne lo mi lo yama sriya ma na myo chi ba de tadana yama sriya mega yama sriya so bi yama sriya na myo chi tadana yama sriya so ra ga lo menyan phunyan yat chi a twet jin ya me tila jin sin tamadhi jin sin pinyan jin sin ni ko lo tadana yama sriya lo kho ba de tho tadana yama sriya ko de kan let de jin ya jet ko ba myan a thau chin chao đi là chỉ riêng tâm ma đi chỉ riêng bình nhàn chỉ riêng lục khổ số ấn vui bờ là nhàn đôi ở sông này chỉ bờ là để ấy là mấy nhàn guru mấy gặp nhà ma sư ya lục khổ ba đi thôi mấy gặp nhà ma sư ya khổ đấy mấy nhàn guru nhất chỉ bồ nhàn ở đây chân tâm bồ nhàn ở khá ở quên mà hậu đệ để ya xin nhớ gì đấy ở khán là để ya xin nhớ gì đấy so với phía cái đi lục khổ đấy ở đây xin nhớ cả ba đi lên năm bảy điểm phía hậu đi ida bhikkhave tathaga dosa loki ubbano hoti arahanta manambuddho visa sarana sambandha dukkha loka vidu anuddho prita dhamma tare thi tatta deva manuddana buddho bhagava yamu jare sagalon ni le no ba pyo de le cittayan do loka ma arahan gun shin dhamma sambuddha gun shin visa sarana sambandha gun shin dukkha gun shin loga vi du gong xin nô đô vri ta dhamma tarati gong xin tata diva mnu tanda gong xin buddha gong xin bhova gong xin khore gong no goba ni bito no mudo phya xin di loga maro bwe thong la vi bwe thong la ni akhin kama thu phya xin ka ba lo tale dhammo sa di di yati o bada mi go vri ni ba ni go tam buddha ka mi tukata ba vi di do lo thu phya xin di ô bà thân mi có ghi lên đà mi nhìn nhìn gọi là sống bên đất đó thế anh chị hôm nay đi à phải lưu đi em yêu thương của bia gần đi chơi chỗ bia đấy đó chỗ bia xin đi ô bà thân mi có ghi lên đà mi nhìn nhìn gọi là sống bên đất đó bình lê bà ni có ghi lên đà nhìn nhìn gọi biểu lộ về bên đất đó nam mô đà ga mi lê lê bà đó mấy nhàn đó yêu xin đất đó dugada bawe di do mya so phya chin do ta apya a phin ti si a do dhammo sattisa li ba ni satti diya saka ko le phe ti ti yati ho ja do mu a ba ve i diya chin diya ho bi ho lai ye diya ni ye swa in ga ba lo chi de le obba dami ga kilita so de apu mi de ko a lo ngain se nain de swa a chi de kilita apu mi de tau ni de pauko mya po bi nhận nô bộ công nhận địa ba, nó ra cái chỗ bù lông nia đại đi mới chịu là gì? Đó là chỗ bù lông nia đại đi lấy gì? Moha chỗ bù lông nia đại gì đấy? Mana chỗ bù lông nia đại gì đấy? Ít đam mê gì à? Địa số gì chỗ bù lông nia đại gì? Ở đây bù ba mu bù lông mu, cái này là abu mi mana nia có nhận tiền đại đấy? Địa số gì? Địa số mi chú tháp của mày không là? Con nó con này thì cái gì đừng mang gì cả, bây giờ vô chú ra như vậy, thôi được không ạ?
ဒီလိုသာအပူမီးကိုညှင်းစေတတ်တဲ့သွန်းအင်ဒီတရားမှာရှိနောက်တစ်ခုပရိနိဗ္ဗာန်ိကဒီလိုသာအပူမီးတွေကိုညှင်းအောင်ပြုလုပ်ပေးတတ်တဲ့သွန်းအားလည်းဒီတရားမှာရှိတယ်အလိုလိုပဲသံဗုဒ္ဓဂါမိဒီလိုသာအပူမီးတွေဘယ်ခါမှညှင်းတယ်လို့မေးတော့အရိယာမဉ္ဇဏ်ကြီးကိုရရှိတဲ့အချိန်ခါမှညှင်းပါတယ်အရိယာမဉ္ဇဏ်၄ပါးကိုရောက်စေတတ်တဲ့သွန်းအင်အပြည့်အဝရှိနေတဲ့ဒီတရားနောက်တစ်ခုဒုက္ကဋပဝေဠိတာဘုရားရှင်တို့သာဟောကြားပြတာဆုံးဆုံးမှနှိမ်တဲ့တရားဖြစ်တယ်။ဒီသစ္စာလေးပါးတရားဆိုတာကသစ္စေကဗုဒ္ဓဘုရားရှင်တို့တော်လည်းပဲဟောကြားပြတာဆုံးဆုံးမှနဲ့လည်းသွားအာမရှိပါဘူး။မမတန်ဗုဒ္ဓအမိယရှိတော်မူတဲ့ဘုရားရှင်တို့သာလျှင်တံဝကတွေကိုဒီသစ္စာလေးရဲ့တရားများကိုသိအောင်ဟောကြားပြတာဆုံးဆုံးမှတော်မူနှိမ်တဲ့သွားအာရှိတယ်။အဲဒီတော့ဘုရားရှင်တို့သာဟောကြားနိုင်တဲ့သွန်းအင်အပြည့်အဝရှိနေတယ်လေသစ္စာလေးပါးနဲ့သတ်သောတရားစကားကိုဘုရားရှင်ကလောကမှာဟောပြီဒီတော့ဘုရားလည်းပွင့်ပြီဒီနေ့သာအပူအလုံးကိုညည်းစီနိုင်တဲ့သွန်းအင်အပြည့်အဝရှိတဲ့သစ္စာလေးပါးနဲ့သတ်တဲ့တရားစကားနဲ့ဟောပြီမဲညာကိုရရှိစေနိုင်တဲ့သွန်းအင်အပြည့်အဝရှိတဲ့သစ္စာလေးပါးနဲ့သတ်တဲ့တရားစကားနဲ့ဘုရားကဟောပြီအခွင့်ဘယ်နှခုရပါ့မလဲနှစ်ခုတော့ရနေနော်ဒါပေမဲ့လို့ဘာဖြစ်နေလဲအရင်စပုဂ္ဂလောနိရိယဥပပ္ပန္နောဟောတိအရင်စပုဂ္ဂလောဤပုဂ္ဂိုလ်သည်ကနိရိယငញ្ញ၌ဥပပ္ပန္နောရောက်ရှိ၍နေသည်ဟောတိဖြစ်၏လောကမှာဘုရားပွင့်တာတော့မှန်တယ်ဒီလေသာအပုညင်းညောင်းမညာဘုံညာရရှိသောနိဗ္ဗာန်ရောက်ကြောင်းသစ္စာဒါပေမဲ့လို့ဒီပုဂ္ဂိုလ်ကဘယ်ရောက်နေတယ်လဲအရင်ဆုံးပုဂ္ဂလောနိရိယဥပပ္ပန္နဟောတိအရင်ဆုံးပုဂ္ဂလောဤပုဂ္ဂိုလ်သည်ကနိရိယငရ၌ဥပပ္ပန္နောကရောက်၍နေရသည်ဟောတိဖြစ်ပေ၏ပုဂ္ဂိုလ်တုံးကငင်းရောက်နေပြီအဲဒီလိုဆိုလို့ရှိရင်ဒီပုဂ္ဂိုလ်သည်ဘုရားရှင်ဟောကြားနေတဲ့ဒီတရားတွေကိုသတိရကြကြည်ကြံကြုံကပွားများအထုဖို့ရန်အတွက်အခွင့်အလမ်းရရှိနိုင်ပါမလားမရဘူးဘယံဘိက္ခုပထမအခဏောအတ္တမယောဖြစ်မသရိယဝါဒာယဘိက္ခုဝေဖြစ်တဲ့ယံတို့အယံဤဒီကပထမရှိဥသသောဗြမစရိယဝါဒယမေတ္တာဗြမစရိယဟုခေါ်ဆိုအပ်တဲ့ဉာဏ်သောမဲ့အကျင့်ကိုရရှိဖို့ရန်ကျင့်သုံးဖို့ရန်အခဏောအခွင့်မဟုတ်သောပထမရှိဥသသောအခဏောအခွင့်မဟုတ်သောအခဏတရားသည်အတ္တမယောအခံမဟုတ်တဲ့အတ္တမယတရားသည်ဟောကြည့်ဖြစ်ပါ၏နံပါတ်၁အခဏတရားပဲနော်မဉ္ဉံဖူဉ္ဉံရရှိဖို့ရန်အတွက်ရအောင်ပြည့်စုံကြုတ်ကိုပွင့်များအထုဖို့ရန်အတွက်အခါအခွင့်မဟုတ်ဘူးအခဏနံပါတ်၁အခဏတရားပဲစဉ်းစားကြည့်ပေါ့ဒီကကြီးဒီလူမကြီးနော်လောကမှာဘုရားဆိုတာပွင့်ဖို့လွယ်ပါ့မလားမလွယ်ဘူးသစ္စာလေးပါးနဲ့ဆက်တဲ့တရားစကားနာကြားခွင့်ရရှိဖို့ဆိုတာလည်းလွယ်ပါ့မလားမလွယ်ဘူးအမတန်ခက်ခဲတဲ့အခွင့်အရေးအခွင့်အလမ်းကြီးပါဘာကြောင့်လဲတခါတည်းကဘုရားရှင်များမပွင့်ပဲနေလိုက်တာကဘာပေါင်းအသင်ချင်းနဲ့ချီးပြီးတော့ရှိတတ်ပါတယ်။သုံးညကဘာလေးလို့သာဝေကျမ်းဂန်ကတော့ခေါ်သုံးဆွဲထားတယ်။ဘုရားရှင်တို့မှစိတ်သုံးနေတဲ့ကဘာတွေပဲ။အဲ့ဒီကဘာတွေဘလောက်များတယ်လဲ။ပြန်ပြီးကြည့်လိုက်တဲ့အခါတခါတည်းအသင်ချင်းနဲ့ချီးပြီးတော့ရှိပါတယ်။ဒီကဘာတွေကဘာရဲ့တဏ္ဍာဟဘလောက်ရှိတယ်ဆိုတော့ခွန်ကြီးဒီတရားထဲမှာလည်းခဏခဏပြောနေပါတယ်နော်။လေရဒုဇနာအနန္တဒုဇနာအစောက်ဒုဇနာရှိတဲ့တောက်တော်ကြီးတစ်ခုရှိတဲ့အထက်မှာအခေါင်းပေါက်လုံးလုံးမရှိဘူးအနှစ်တရားကျမ်းမှာတစ်ခါဝါခေါင်းလေးနဲ့သွားတော့ဒီတောက်တော်ကြီးဂုံကြီးဂုံမယ်ဒီကဘာမကုံအနှစ်တရားကျမ်းမှာဒီတောက်တော်ကြီးဂုံဆက်ကလေးတစ်ကောင်ကနှုတ်သီးလေးနဲ့သွားပြီးတစ်ခါပေါက်အဲ့ဒီတောက်တော်ကြီးကဂုံမယ်ဒီကဘာရဲ့တတန်းဟာမကုံသေးဘူးဆိုပြီးဒီလောက်ကြီးဟောထားတယ်အလုံးစုံလေးအဲ့ဒီလိုကဘာပေါင်းအတင်ချင်းနဲ့ချီးပြီးတော့တခါတည်းဘုရားရှင်တို့ကမပွင့်ရဘူးနော်ဒီလိုဆိုရင်ဘုရားပွင့်ရင်ဒီအလွန်ညာခဲ့တဲ့အခါအခွင့်ကြီးလို့မပြောနိုင်ဘူးလားပြောနိုင်တယ်အဲ့ဒီလိုဘုရားပွင့်တဲ့အခါအခွင့်ကြီးကိုအခုရရှိကြပြီသစ္စာလေးပါးနဲ့ဆက်တဲ့ဘုရားမပွင့်ရင်သစ္စာလေးပါးနဲ့ဆက်တဲ့နိဗ္ဗာန်ရောက်ကြောင်းကြည့်စင်လို့ခေါ်ဆုံးအပ်တဲ့သစ္စာလေးပါးနဲ့ဆက်တဲ့ဘုရားစကားနာကြားခွင့်ရရှိဖို့ဆိုတာလည်းပို့ပြီးတော့မခက်ဘူးလားခင်ဗျာလည်းနော်အဲ့ဒီလိုခက်နေတဲ့အခါအခွင့်ကြီးနှစ်ခုရရှိတဲ့အခါတော့လောကမှာဘုရားလည်းပွင့်ပြီးနိဗ္ဗာန်ရောက်ကြောင်းသစ္စာလေးပါးနိဗ္ဗာန်ရောက်ကြောင်း
Chính dì lùn khó sư ác dạ tư xoá lì phá nè sát dạ dạ sát lạ chán hạ quân yá chì bì. Đá bì mẹ lùn chì tà vác ngay yáu nì bà nè. Ngay yáu nì đào, ngay yáu nì đào đi, ngay yáu nì đào tát tà vác tà uga. Nì bà yáu chán chín dì lùn khó sư ác dạ dì tì lạ chín dì tà mạ dì chín dì bì nhá chín dì nè gò. Chín chán chá gò bò miá ác dạ phô yá ác dạ ác quân lạ nì yá chì mẹ bà mạ. Mẹ yá hạ ngô. Nì nì dì yá nà nì đào bò gò dì ác quân yá chì mẹ hạ ngô lạ. Mẹ hạ ngô lạ. Mimi yaki tari boye, tambu go nalibu, luan, no? Dumia dalmi go jizu lojuide sura gara. Boa deng ma miya hengula. Yahin bare, kwezi do yahin. Hoda hola. Kwezi la dumia dalmi mimi lojuida. Lojuide bare, tiga idi go kwezi kongi gara mhoba u yahin ya kwezi go gara ba, no? Ye, nada go. Unaza grambi gawi, nada miyoki ya hore. Loga ma kaya bwemi. This is the one who said that, Nibban, Yong, John, Jizil, and Kosu, and that, this is the one who said that, the other one of Yashin, Hobby, David, and either one of Bessinilet. Yes, I'm Bogolodi, Sana, Yoni, Uba, Bano, Hodi, he Bogogol, and reason for Yong, Yami, Nabat. The reason they call the Mekuniba, Yashibuya, and the Dila Jinz, and the Mari Jinz, and Pinyan Jinz, and the little Jinz, and Jago, from your Ashoko, Queen Yashin Bamla. May I have a little Niga, some Chinese, a query people, huh? ဘယ်နဲ့ကောင်းနေတရားနာလဲဟင်ဘယ်နဲ့ကောင်းနေခွေးတရားအထုတ်တဲ့တွေ့ဟင်ကျမကြီးကျမကြီးလေသူတို့ဘာလုပ်နေလဲဆိုတာဒီကကြီးတွေမျက်မြင်ပါနော်ဒါကြောင့်မိမိတို့ရရှိကြတဲ့ဘဝတွေသူတို့ရဲ့ဘဝစာမယ်ဆိုလို့ချင်းအလုံးတန်ဖိုးရှိနေတဲ့ဘဝတစ်ခုမဖြစ်ဘူးလားဖြစ်နေတယ်နောက်တစ်ခုလောကမှာဘုရားလည်းပွင့်ပြီနိဗ္ဗာန်ရောက်ကြုံတော်ကောင်းတရားတွေလည်းဘုရားရှင်ကဟောပြီဒါပေမဲ့
တချို့တချို့ပိတ္တာတွေဆိုကြပါစို့ဘုရားတဆုနဲ့တဆုအကြထမင်းတလုံးမဆိုင်ရဘူးရေတဘမတော့ပါဘူးဒီလောက်အချင်းချင်းဒုက္ခရောက်နေတဲ့ပိတ္တာတွေလည်းမျက်စွာရှိကြပါတယ်အဲဒီလိုပိတ္တာတွေဒီနိဗ္ဗာန်ရောက်ကြံတော်ကောင်းတရားတွေကိုသီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်တွေကိုကျင့်ကြံကြုတ်ကိုပေါ်မြန်အထုဖို့ရန်အတွက်အခွင့်အလန်းတွေရရှိနိုင်ပါမလားမရနိုင်ဘူးနံပါတ်3နော်နောက်တစ်ခုနံပါတ်4လောကမှာဘုရားနဲ့ပွင့်ပြီဘုရားရှင်ကလည်းနိဗ္ဗာန်ရောက်ကြံကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သစ္စာလေးပါးနဲ့စတဲ့တရားစကားတွေဟောကြားတတ်တာသုဆုံးမှနေပြီဒါပေမဲ့ဤတော်ဝါကဘာဖြစ်လဲဟောအသက်အလွန်ရှိနေတဲ့အတ္တညတမြမတို့လိုအဲ့ဒီနတ်ပြည်နတ်လောကမြမပြည်မြမလောကကိုရောက်ရှိနေပြီသူပုဂ္ဂိုလ်လည်းမင်းညာဘုံညာနိဗ္ဗာန်ရရှိအဲ့အတွက်ကြင်ကြံကြုတ်ကိုဘောမြအထုတ်ဖို့ရအဲ့အတွက်အခွင့်အလမ်းတွေရရှိနိုင်ပါမလားမရနိုင်ဘူးဘာကြောင့်အတ္တညတမြမပြီးမှကယုတ်တတ်ပဲရှိတယ်အဲ့ဒီယုတ်တတ်ကလည်းဇိဝိတနာကကလတ်လို့ခေါ်ဆိုအပ်တယ်နော်ဇိဝိတနဲ့ကိုယ်ပုံမျိုးရှိတဲ့ယုတ်တွေကိုအခြေတည်ထားပါတယ်အဲ့ဒီယုတ်တရားတွေထဲမှာဘုရားတရားနိုင်ဖို့ရအဲ့အတွက်မျက်စိအကြည့်လို့ခေါ်ဆိုအပ်တဲ့သက်ကိုအကြီးလို့ဘုရားကိုဖုမြော်ဖို့ရန်မျက်စိအကြည့်လို့ခေါ်ဆိုအပ်တဲ့တက်ကိုအကြည့်လည်းမရှိဘူးဘုရားတရားနာယူဖို့ရန်အတွက်သောတာအကြည့်တတ်ခေါ်တဲ့နာအကြည့်တတ်တွေလည်းမရှိကြဘူးအသိစိတ်ကလည်းလုံးလုံးမရှိဘူးမရှိတော့ဘုရားဘယ်လိုပင်သောပြီးတရားဟောပေမဲ့လို့ထိုပုဂ္ဂိုလ်တွေဒီဘုရားဟောနေတဲ့သစ္စာလေးပါးနဲ့စတဲ့တရားစကားကိုနာကြားခွင့်ရနိုင်တဲ့တော်ကောင်းတွေဟုတ်ကြကြလားမဟုတ်ဘူးသစ္စာလေးပါးနဲ့စတဲ့ကျင့်ဝတ်ပရိပတ်တွေကိုကျင့်ကြံကြုတ်ကိုပေါင်းများအထောက်ဖို့ရန်အတွက်အခွင့်အလမ်းတွေဒီပုဂ္ဂိုလ်တွေမှာရှိနိုင်မလားမရှိနိုင်ပါဘူးနော်ဒါကနံပါတ်၄ပဲနောက်နံပါတ်၅ကျတော့လောကမှာဖျက်ပွင့်ပြီးမှန်တယ်နိဗ္ဗာန်ရောက်ကြံကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သစ္စာလေးပါးနဲ့စတဲ့တရားစကားတွေလည်းဖျက်ခြင်းကဟောပြီဒါပေမဲ့ဒီပုဂ္ဂိုလ်ကဘယ်လိုဖြစ်နေလဲအရင်စပုဂ္ဂလောပိစ္ဆန္ဒီမေတုသနပတိတုပိစ္ဆသာတုဟောတိသောတာဟောတိအဝိညာတာရေတုမိနခေတုအရင်းသာပုဂ္ဂလဤပုဂ္ဂိုလ်သည်လည်းသပိစ္ဆန္ဒိမေသူဇနပရိတုတိုင်းစုံပြည်စုံအယတေသတို့၌ပိစ္ဆာသာတောပရိသန္နေအဖြင့်မွေဖွား၍လာရသည်ဟောတိဖြစ်ပိစ္ဆန္ဒိယဟောဒီတော်လေးတောင်းချွတောင်းချမှာတော့ပြီးတော့လူခေရပြီသောတာဟောတိအဝိညာတာရေတုမိနခေတုသောသတ္ထပုဂ္ဂိုလ်သည်လည်းပဲအဝိညာတာရိတုအ
အသိဉာဏ်နဲ့ပါကြကုန်တော့မိလက်ဖြစ်သူလူရင်းတို့လူရင်းအမျိုးအနွယ်တို့၌ဟောဒီဖြစ်ဖြစ်နေပြန်၏သူတို့ကိုအသိအလီမှာဉာဏ်ပညာတော့ပြည့်ရင်ခိုင်းနိုင်တဲ့စွမ်းအားဘာမှမရှိဘူးမရှိတဲ့အဲ့ဒီလူရင်းအမျိုးတွေမှာတော့ပြီးတော့လူဖြစ်ရပြန်၏အဲ့ဒီလိုလူရင်းအမျိုးတွေမှာတော့ပြီးလူဖြစ်ပြီးတော့ ဒေသလေးပါနဲ့စတဲ့အတိအလီမှာဉာဏ်ပညာတွေကိုသူ့သာပြီးပြည့်ရင်လည်းသူကခိုင်းနိုင်တဲ့သွန်အားရှိသလားမရှိပါဘူးမရှိဘူးဆိုလို့ရှိရင်လည်းသူဟာမဖို့နိဗ္ဗာန်ရောက်ဖို့ရအတွက်သူ့မှာအခွင့်အလမ်းရှိပါမလားမရှိဘူးဒါလည်းအခဏတရားတစ်ခုပဲနော်နှစ်ခေါက်ငါနောက်တစ်ခုအဲ့ဒီဒေသမျိုးမှာယထာနာလီကတိဘေကုဏဘေကုဏီနာဥပဒကနာဥပါတိကနာအဲ့ဒီဒေသမျိုးမှာဘုရားရှင်ရဲ့ ဒီနေ့သာဝကဖြစ်တော်မူကြတဲ့ယဟန်ယောက်ျားပရိသတ်ယဟန်မိမပရိသတ်ယရဏသုံးပါးကိုကိုယ်ကိုယ်ရှိကြနေတဲ့လူဥပဒကပရိသတ်လူဥပဒိကာမပရိသတ်အဲ့ဒီပရိသတ်၄ပါးကိုထင်ရှားရှိနိုင်မလားမရှိနိုင်ဘူးနော်အဲ့ဒီလိုဒေသမျိုးမှာသွားပြီးလူဖြစ်နေပြီဆိုလို့ရှိရင်လဲမဲ့ဖို့နိဗ္ဗာန်ရောက်ဖို့ရန်အတွက်အခွင့်အလမ်းမရှိတဲ့အတွက်သူကလည်းအခဏတရားတစ်ပါးဖြစ်တယ်လူတော့ဖြစ်တယ်မှန်တယ
တကယ်ပြိဿလူဥပါဒိကမှာပြိဿခေါ်တယ်ပြိဿ၄ပါးကလည်းမရှိဘူးရှိတယ်ထားသစ္စာ၄ပါးနဲ့စက်တဲ့တရားစကားဟောကြားလိုက်တဲ့အခါမှာနာယူနိုင်တဲ့အသည့်အလိမ္မာလက်ခံနိုင်တဲ့အသည့်အလိမ္မာဉာဏ်ပညာကောရှိသလားမရှိဘူးနည်းနည်းလေးတော့ဒီစိတ်လေးကဒီကကြီးကိုစဉ်းစားဖို့သိတော့နော်တရားဟောနေတဲ့ဒုက္ခသစ္စာတရားဘာတွေလဲဥပါဒဏ်ရဲ့ခန္ဓာငါးပါးအဲ့ဒီဥပါဒဏ်ရဲ့ခန္ဓာငါးပါးဆိုတာကဘာတွေလဲခဏခဏဘုန်းကြီးပြောနေပါတယ်အတိတ်အနာဂတ်ပစ္စုပန်အစ္ဆဒဗိဒ္ဓဩလာရိကဒုက္ခမသီလပဏိတဒုရတန်တိကခေါ်တဲ့တစ္ဆေတမျိုးသောအကျံဖြစ်ဒီနေ့တဲ့ရုပ်ဝေဒနာသညာသင်္ခါရဝิญဉ္ဇဉ်ခေါ်တဲ့တရားတွေပဲအဲ့ဒီယုံနံဒီကိုခံယူနိုင်တဲ့စွမ်းအင်ရှိတဲ့အသိလိမ္မာဉာဏ်ပညာနည်းရှိဖို့လိုအပ်ပါနော်ဒီယုတ်တဲ့ဒီနေ့နေ့ဟာသာဝကတွေဘယ်လို့မှရှိလို့မရပါဘူးဆိုပြီးတော့မျက်စိပိတ်လိုက်တော့အဲ့ဒီပုံစံတွေဟာဒီယုတ်ဒီနံကိုသိနိုင်တဲ့အခွင့်အလမ်းကြီးရှိသေးလားမရှိတော့ဘူးလူဆိုရင်အသိဉာဏ်နဲ့ပါနေတဲ့လူရင်းအမျိုးအနွယ်မှာတော့ပြီးလူဖြစ်နေရတာနဲ့ကောမိမိနဲ့ကောတန်းတူဖြစ်မှာတော့ဘူးလားဖြစ်နေပြီဒါပဋိရှိကိုသိကောင်းတယ်နော်ဝန်ထဲကိုလည်းကောင်းပါကဲနောက်တစ်ခုနံပါတ်6ကပါလေလောကမှာမြတ်စွာဘုရားလည်းပွင့်လာပြီနိဗ္ဗာန်ရောက်ကြခြင်းစဉ်နှစ်ဆက်ဆက်နေတဲ့သစ္စာလေးပါးတရားစကားတွေလည်းဘုရားရှင်ကဟောပြီဒါပေမဲ့ဒီပုဂ္ဂိုလ်ကဘာဖြစ်နေလဲအရင်စပုဂ္ဂလောမိစီမေသုဒ္ဓနာပရိသုပိစ္ဆာသတ္တဟောတိအရင်စပုဂ္ဂလောဤပုဂ္ဂိုလ်သည်လည်းပဲမိစီမေသုဒ္ဓနာပရိသုမိစီမတိုက်တို့၌မိစီမဇနဘုတ်တို့၌ပိစ္ဆာသတ္တပရိသန်၏အဖြစ်မွေဖော်၍လာရသည်ဟောတိဖြစ်သည်ပုဂ္ဂိုလ်တယောက်ကြည့်လိုက်လောကမှာဘုရားလည်းပွင့်ပြီဘုရားရှင်ကလည်းသစ္စာလေးပါးနဲ့ဆက်တဲ့တရားစကားတွေဟောနေပြီအဲ့ဒီပုဂ္ဂိုလ်ဟာလည်းဘုရားရှင်ပွင့်ရမြစ်ကြီးမှအတင်းတော့မှသွားဖြစ်ဘာပြီးတော့မိတ္တန်ကြီးအဖြစ်ဒီနေရပြီလူဖြစ်ရပြီဒါပေမဲ့ဘာဖြစ်လဲသောဇံဟောတိမိစ္ဆာတိဒီကောဘုပရိဒတတနောသောဇံထောပုဂ္ဂိုလ်ဒီကမိစ္ဆာတိဒီကောမှန်ရင်တဲ့ခံယူခြင်းရှိနေသည်ဝိပရိဒတတနောဖောက်ပြန်ပြစီနေတဲ့ရတနာဉာဏ်ပညာရှိနေသည်ဟောတိဖြစ်၏ရတနာဉာဏ်လို့သာပြောရတယ်တကယ်တော့ဉာဏ်မဟုတ်ပါဘူးဟုတ်ပြန်ချွေးနေတဲ့ဒသနာအမြင်ရှိနေပြီနော်မိစီမဒေတာဘုရားပွင့်ရဒေတာမှလူဖြစ်တာလဲမှန်ပါတယ်ဒါပေမဲ့လို့မိစ္ဆာဒိဋ္ဌိကမှန်ယူနေခိုင်းချက်ရှိနေတယ်ဝိပရိဒဒသနာဖောက်ပြန်ပြည့်စည်နေတဲ့ဒသနာအမြင်လေးလဲရှိနေကြနေဘယ်လိုဟာလေးလို့မေးတော့နတ္ထိဒိဏ္ဏနတ္ထိယိဌာနတ္ထိဟုတာနတ္ထိဒုက္ခတာဒုက္ခတာနာကာမနာဖလံဝိပါကောဒိဏအလှူဒါနရဲ့အကျိုးတရားဒီနတ်တိမရှိရိတ်ခံအလှူကြီးကြီးရဲ့အကျိုးတရားဒီလည်းပဲနတ်တိမရှိဒါနပြုရင်ဒါနငငယ်ဖဲဖြစ်ဖြစ်ဒါနကြီးကြီးပဲဖြစ်ဖြစ်ဘာမှအကျိုးမရှိဘူးဟောဒုက္ခယူရနော်ဒီဥစ္စာမျိုးတွေဒီနေ့ဒီလောကမှာသင်္ချာမရှိဘူးလားရှိနေပါတယ်ဒီလောကကတစ်ချိန်လုံးကပေါ့ဘုန်းကြီးအစဉ်တော်တဲ့နေခြင်းအခါကတခါကြီးကြည့်ရသုံးလက်တုံးနဲ့ကြောင်းရောက်လာတယ်ဒုက္ခဘာလျှောက်လဲတပည့်တော်ဟာတဲ့
đi lên gom một gút đồ bi lô gom cho yali mẹ sụt nhỏ lên chết đi lô mấy chị vô tavi nè gút lô đô lên đông nè phân tia bong nè đi gọi chị nhanh chân gọi bong nè ăn thôi nè đô gọi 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 đô bê lô đê nè sụt đi đi nhanh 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 nãy thì đi nãy nãy thì đi thằng đàn này ở chỗ địa mất sinh vui được cái lách thằng, nó mấy giờ đi đi cả mai này khai ông già chết đi vui mừng đi đã bên nào học giang giang lên đi đã bên nào anh em chỉ mới đi, nó cái này nó sẽ làm cái gì vui, nãy đi phụ đàn, em về đồ ở chỗ mình chú đang nhà nhìn đi phụ đàn có một cú đôi ở chỗ địa đi lên về nãy thì mất sinh ai đấy đi vào lại đó, ai còn thằng còn mình còn chưa lại đấy, chính không mà chú mày à, mày chú sửa, mày xong sửa, mày xong bông ra phát ra rồi, yên chí phụ cho mày đã được cúp chụp ảnh. Đi luôn chú mày lừa như hà này, ba chú mà chỉ phụ lừa tôi cả lấy khăn này, nó được cúp, nó đi tôi cả đã nâng cao mà nâng phẳng lên vui ba cái, tôi cả đã nâng. Công đó phiền bi quá, công đó mà công đó phiền bi quá, công đó, ดุษยเตียดุษยเตียดุษยเตียดิโหตกามนากุโตกาอกุโตกาโลหิพลังวิภาโกอโจยอโจปยาตินัตถิเมสิโลกะมะดุษยเตียดุษยเตียริปราชิเตดุษยเตียริโกปุจจิญญ์จองในกองในอโจไม่ใช่บ่ดุษยเตียริโกปุจจิญญ์จองในมะกองในอโจสระไม่ใช่บ่กังกังอโจโกตุกะลงโลละมะคันโหนัตถิอยันโลกะนัตถิปรโลกะ ยันโลกะอีโลกะนี้นัตถิเมสิปรโลกะตมโนโลกะนี้แลเวนัตถิเมสิอีโลกะสรแล้วไม่ใช่หรอกโหโลกะสรแล้วไม่ใช่หรอกถ้าပြောတာလဲဆိုတော့သူကအမြင်နည်းနည်းလေးသူ့ကိုသူကြည်တယ်လို့သူကယူဆတယ်ဒါဆိုဟောလောကကနေကြည်လိုက်ရင်ဒီလောကပေါ့ဒီလောကကနေကြည်လိုက်ရင်ဟောလောကပေါ့တမန်တမန်လောကပေါ့သူကဒီညာမှာအထုသဖြင့်ကျွတ်လို့ရင်မဟုတ်ဘူး ဒီလောကကနေဟောလောကကိုကြောင်းသွန်းနှိမ်တဲ့သရဝဆိုတာမရှိဘူးဟောလောကကနေဒီလောကကြောင်းသွားတဲ့သရဝဆိုတာလည်းမရှိဘူးဟောလောကဒီလောကဆိုတာလည်းသူပြောနေတာကမျက်မြင်လောကတနည်းအားဖြင့်ပြောရင်စัจ java ကရဝဆိုတာပခက်နဲ့ခေါင်းကြမှာပဲရှိတယ်ခေါင်းဟိုဘက်ဘာမှမရှိပါဘူးလို့သူကဒီလိုလက်ခံထားတယ်သူတို့ခေစကလုံးနဲ့သုံးတော့နော်သင်ရင်ပြတ်တယ်လို့သူကလက်ခံထားတော့ကံကံရဲ့အကျိုးကိုလည်းသူကလုံးလုံးမယုံကြည်ဘူးဒီလောကကနေဟောလောကကိုကြောင်းသွားနိုင်တဲ့ကံကြီးကြောင့်ဟောလောကကလည်းဒီလောကကိုကံကြီးကြောင့်ကြောင်းလာနိုင်တဲ့ဆိုတဲ့ဒီခံယူချက်ကလည်းသူလုံးလုံးလက်မခံ နောက်တစ်ခုနတ္ထိမတ္တနတ္ထိမိတ္တမာတာအမိတိဝအမိအဘောနှင့်ပြုစုလုပ်ကြရခြင်းဒီဟုသောအကြောင်းကြောင့်ဖြစ်ပေါ်လာသည့်ကုသိုလ်ကံရဲ့အကျိုးတရားသည်နတ္ထိမရှိပေ။အမေဆိုတာလောကမရှိဘူး။လာဒီကနတ္ထိမိတ္တာပိတ္တအဖာဒီနတ္ထိမရှိပေ။ဘာဖြစ်ရလဲ။အမေအဖေအဘောမှာကောင်းမှုတွေပြုလို့လဲကောင်းကျိုးကြတော့မှမရဘူး။အမေအဖေအဘောမှာမကောင်းမှုတွေပြုခဲ့တော့လည်းပဲမကောင်းကျိုးကြတော့မှမရဘူး ဒီလိုမှန်ရင်းနေတဲ့ပုံပြန်နေတဲ့လက္ခဏာအမြင်ကြီးရှိနေတယ်။ဒီလိုဘုဂုတိတဲ့ဒီနေ့ဖြစ်လောကမှာမရှိဘူးလား။ရှိကြတယ်။အဲဒီလိုခံယူချက်ရှိနေတဲ့ပုဂ္ဂိုလ်တယောက်ကသန္တာဝဇ္ဇေဒုက္ခကြီးကိုဆုံးသွားအောင်ငါကြည့်မယ်ဆိုတဲ့ဒီစိတ်ထားလေးပေါ်ဖြစ်ပါဦးမလား။မဖြစ်တော့ဘူး။ဘာဖြစ်လို့လဲ။သင်ရင်ပြတ်တယ်လို့သူကလက်ခံထား။နော်။ဘဝဆိုတာပခက်နဲ့ခေါင်းအကြောင်းမှ
မလိုဘူးအမေကိုပြမလို့လည်းအပြစ်မဖြစ်နိုင်ဘူးအဖေကိုပြမလို့လည်းအပြစ်မဖြစ်နိုင်ဘူးလို့ဘုရားဒီလိုလက်ခံယုံကြည်တယ်အမေတန်ကြောက်ဖို့မကောင်းဘူးလားသိကောင်းနေနောက်တစ်ခုနတိတ္တဩဘပါတိကဩဘမာတိကတေတိနောက်၌သင်္ဆန်းဖြစ်ကြကုန်သောတတ္တတ္တဝါတို့သည်နတ္တိမရှိကြလေကုန်သေပြီးတော့သင်္ဆန်းဖြစ်တဲ့တ္တဝါဆိုတာမရှိပါဘူးနောက်ဘဝဆိုတာမရှိဘူးသူကဒီလိုလက်ခံတယ်နောက်ဘဝမရှိဘူးလို့သူကလက်ခံထားတဲ့ပုဂ္ဂိုလ်အဖို့နည်းနည်းလေးစဉ်းစားကြည့်ပေါ့မကောင်းမှုတွေပြုဖို့ရင်အတွက်လည်းသူဝန်လေးပါမလားဝန်မလေးတော့ကောင်းမှုကိုယ်သူပြုဖို့ရင်အတွက်လည်းသူစိတ်ထက်တာမှမလား
ထက်တယ်လို့ခံယူချက်တစ်ခုဒီသရဝံတူရဲ့စိတ်နေစိတ်ထားနေတဲ့ကွာကျင့်ဝတ်ပရိပတ်တွေကိုပြောင်းမြန်လမ်းတော့အောင်နှံပေးနေတယ်ဆိုအောင်မရှိဘူးလားရှင်ကြီးလေးသိကြဖို့ကောင်းနော်နတ်ဒီလောကေသမဏဗြဟ္မဏသမဂ္ဂတတ္တမဗတိပါဏယေအိမေသာလောကံပရိစ္ဆာလောကဘယံဘိညာတိသီကတဝဘဝေနေဒီ ยีอะเจมตมนะเจมนะโตติอิเมสาโลกังอีโลกะโกละกะปริสสะโลกะตมโนโลกะโกละกังเตยังโกไรอภิญญาทุโสญาณภิญติหิจะกุณีภิเวอิสิกันตวะเมหมอปูจะกุณเลยะปะเวตินติหอจาปะตะหนัญจะลิโกอิตัตถารูปังทุกะโตตะโบหิจะกุณโตตมะกะตะ အညီအညွတ်ဉာဏ်ကြောင့်ဘာမြတ်အထုလျက်ရှိကြကုန်သောတာမပရိပန္နကောမွန်ယောတိသောဉာဏ်ကြောင့်ဘာမြတ်အထုလျက်ရှိကြကုန်သောဒီသမဏဗြဟ္မဏထိုသမဏဗြဟ္မဏအမိရတဲ့ပုဂ္ဂိုလ်တို့သည်လောကီလောကနှင့်နတ်တိမရှိကြလေကုန်လောကမှာသမဏဗြဟ္မဏအမိရနေတဲ့ပုဂ္ဂိုလ်ရှိကြတယ်အဲ့ဒီပုဂ္ဂိုလ်ဟာသူတို့ကိုယ်တိုင်ဉာဏ်ကြောင့်ဘာမြတ်အထုလိုက်တဲ့အတွက်ဒီလောကအကြောင်းနဲ့သိတယ်တ
ဒီလောကအကြောင်းတမန်တော်လောကအကြောင်းကိုကြကြနက်နက်ဟောကြားကြတာသုံးဆုံးမှကြတယ်အဲ့ဒီလိုသုံးဆုံးမှနိုင်တဲ့ပုဂ္ဂိုလ်တွေဟာလောကမရှိပါဘူးရှိတယ်ဆိုရင်လည်းဒီပုဂ္ဂိုလ်တွေဟာလိင်ညာနည်းတဲ့ပုဂ္ဂိုလ်တွေလို့ပြောတာလက်ခံပါဘာပြောချင်တာလဲလို့မေးတော့လောကမှာဘုရားဆိုတာမရှိဘူးသူတို့ကဒီလိုပုံနေနေကြွားနော် ဒီလောကအကြောင်းတမန်တော်လောကအကြောင်းကိုထိုးထွင်းသိနေတဲ့တမန်တော်မှုတော်ဘုရားရှင်ရဲ့ယဟနာပုဂ္ဂိုလ်ကလောကမှာမရှိပါဘူးသူလုံငန်းနေလို့ရှိတယ်ပကုန်းကူကြမှာကောင်းပေါင်လာတဲ့လူတွေကြီးပဲလို့သူကဒီလိုပြောနေကြတယ်အဲဒီလိုမှန်းရင်းနေတဲ့မိစ္ဆာတိတိအယုရှိနေတဲ့ပုဂ္ဂိုလ်တူထောက်ပြနေတဲ့ပျက်စီးနေတဲ့ဒသနာအမြင်ရှိနေတဲ့ပုဂ္ဂိုလ်တူဒီလောကမှာဘုရားပွင့်လာတဲ့အခါဘုရားကတစ္
cô ya, anh biết anh khuyên anh ấy, anh khuyên anh làm mà không được, anh khán anh đam yêu cái, chỉ là lý anh khán anh bây giờ này bắt đầu bây giờ phong nhị đi nhà, nên là lý vô tư đại đức thay đổi cho nhân mà. Anh bạn này gặp bị ra, cho nên anh ấy phiền nhất là phải phong thay đổi đầu đàn đặc quyền là gì vậy? Mà lối cho nên là gì thì là bắt đầu bây giờ phong thay đổi. Vì lúc đó lý hoa gì, cho nên cô biến chỉ là cái chính cảm mà. Là lắm sửa đến bầu nói yếu mà. Nhớ sửa phía. Thế chính khi chế tạo xa rì chắc chú tạo mù bà rì. Thì đó là sửa đến bầu nói yếu lì mà. Bầu nói yếu là bè mà chí lê lùm mì rò. Có là đánh mà ạ chè chàng chà rì bầu hồ nàm à dì tì khu chì rì. Ở rì lãm à dì bè nàm à dì đó là sửa đến bầu nói yếu là chì. Thì bầu nói yếu này sửa sàn lì rì ạ lòn. Có nè đó ông dì tì khu gà là chì nì ra nè. Thu đâu gì anh em mà nhiều mối quan hệ anh luôn chăn đợt này nhà thanh niên này là được con con này anh được thu khi thu chuyện khác cả tôi mới nói chuyện mà anh đi khám đi để bố mà nhìn thì đó là sự để bố nói vào cũng nhiều vấn đề bố thấy không xin chào nhiều vấn đề tôi mới nói chuyện mà này cả thấy nhà già nhà này để chuyện khác mà đi đó là bố nói mà đó là bố nói vào mà xin đi để vừa đi vừa nói đi mà này bên luôn xin đi để vui vui này này cho anh mình xin cái này cho này. Thế cho tôi mình làm mình đi cả giàu đời ấy chính không mà càng càng ấy chỗ này bắt đầu đi xuất ra đi đi ở đi khó đoạt giá đấy đi bao giờ ra chi đấy nó tôi mình làm bao giờ ra chi đấy sao thế thì đi khó đoạt giá công mưu của đông dương của mình có nhiều thứ sao biết được đông dương của các có nhiều thứ sao biết được đông dương của khó đoạt nó tôi mình làm mình như vậy bông bông gùi là giá giá này ha phải tham khó đoạt đi ở chỗ giá đời đi cả đêm đi ở thấy ông thay đấy cả à đi tôi mình làm đi cả bấm bấm nào để làm phục vụ. Tại mà nó nói cái gì là nó không mất gì vào cũng cái điều gì là nó không mất gì vào sao được chứ? Đúng rồi, giống như là mình đi ở đi khóa đó. Nó tại mà nó vì mà nó đi cái này nó sẽ đối với vợ đó anh đi là làm gì khóa? Ấy nó là khóa này được bao nhiêu tuổi đấy? Đi bao nhiêu năm mà vợ đó bao giờ ở yêu vợ đó chỉ nghĩ đến tại mà nó vì mà nó ăn uống nhiều phụ nữ rồi. Tại bao giờ này nó già cha phụ rồi bao nhiêu chỉ nghĩ đến. Bây giờ đi mà nè bây giờ cả mà đấy là sống trong hiện đại xã hội này đi bao nhiêu năm mà chỉ biết như vậy, nó so với những năm trước thì
có là để mà khi để đã xa đi trước thì là mùi yên thù yoa cũng giáo sĩ qua bà đấy. Bây giờ mùi gì để đang ngắm nhà trước thì là vì sợ để đến chạy ở đó. Bà đi ăn gì để bố nạ mưu đã đến phí chiến cho. Bây giờ chiến đang giáo sĩ là giá đến phương giáo sĩ, nó. Thôi chiến ngắm bây giờ chiến là tự đồ cùng bế con lên tất cụ mê đấy. Giá đồ, nên đồ mà. Áng gà ra vào đi lô khó xuống ảnh để khánh lông để ảnh chóng cho chiến này. Yong yong chi chi gong gong chi gong đi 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 đàn này ở chỗ mấy chị vô đi lại ở chỗ đi ác ra mấy chị vô, còn mà đi bên nhà đâu chẳng nhà chị đi ở chỗ đi ác ra đấy mấy chị vô, đi lô cái này mấy chị vô, đi mà nô cái này mấy chị vô, rồi đi cái mấy chị vào đây khai này thà, anh lô gần gần ở chỗ của nô làm khai này đi bao giờ ở chỗ phát sinh gì đấy, để phải cái này chuyện gì này, suy nghĩ, mà gạo này đi có mà gạo mua được gì đi có cái lô khoa nhà ở chỗ thằng hai chị cả khai này bao nhiêu đó, bao nhiêu đấy. Lúc này đi gái đi gái đi lâu lâu bay mê vừa tay gái đi lúc gái bay lâu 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 chán gì biết không một đứa nào mà tin em mà không tin em mấy gia đình các bà con em mày nói đấy chán gì thì cũng mua đi đâu được gặp chứ đâu, đủ nhiều khai nhân chết đi mang cái này đấy tao mà đi thì khai nhân chết tin em mà không tin em mấy gia đình thì có em mày nói đấy khai nhân chết đó đấy tin em mà thì là đủ nhiều chán gì thì cũng mua cái này mày nói khai nhân chết đi cái này mày nói đủ nhiều thì cái gì tao mà hoài sao chứ bảo mà không tin em mấy giờ hóa ra về thì đúng đủ biết lâu nên là lâu ngày giờ thì ta mang cam anh đã thế này mà mà thế này mấy giờ cam anh đã về thì đúng đấy nó đủ vậy anh ta mới hoàn nhau thì ta mang anh đi vào thế này mà mà thế này mấy giờ anh đi vào thì không gặp được rồi làm quen rồi anh đi làm cũng được điều đi đâu mua miếng nào mua được phía sau chỉ đợi đi ở trong công ty đi bộ của anh chỉ là cái đó đi bộ của ha đi là mấy gì đấy, đâu đi là bố có gì về lúc mà cho hàng là cho nên mà như thế này khai giới xin nên đấy mấy giờ đấy thì bố có gì về lúc là mà cái gì là thế này đi thì là đi bố có gì đi đâu một miền nào một đấy phía sau chỉ là đi ở đâu con chỗ vậy cái gì mà xuống chân mà xuống đấy mà con chỗ của này đi bây giờ bà mà mấy hàng là dạ giá gì để ở được đi bây giờ bà mà là giá sao thì đó đi ở đâu con đôi vậy bây giờ mình cũng khai ra để ở được mà xem muốn nào xem được chưa nói được không đi đâu mua miếng nào mua được giá sao thì đó đi ở đâu con đôi này tôi gặp thích đấy sang nhìn vậy lâu ngày gì cũng biết lâu ngày bao giờ làm mà chưa bula xin đi đấy ở đây không giá sao thì đó đi ở đâu con đôi gặp tôi mới nói là gặp gì đấy mà xong đi đấy nói là khi mà xong đi đấy tôi bảo mẹ ở đây tôi mới nói là gặp gì đấy lúc hoài tôi gặp mà chưa bula chưa giá sao chỉ nói như thế nào con đi mà, nãy nào tôi nói được cái mà, lúc giá sao đi bán chỉ được mà chỉ vừa được hoa. Thích đấy, sang như vậy hoa đã được tôi gọi hoa giá giá đã, mình hiểu là, rồi, rồi này là được, tôi biết hoa giá gì, mà nó như thế, anh nói mấy sao hoa giá gì thì mình hiểu là, thì này, hả? Ấy rồi, ở đây là, bây giờ sao chỉ nói như thế nào con đôi vậy, cái gì đấy, khai ra đấy, ở đây, bây giờ ba má nó tôi gọi xong hết, lúc mấy gì cái gì là xong cả rồi, chỉ mong là đã gặp lối phù nó. Đi đâu mà miền nào mua được giá sao thì đó đi ở đâu con đôi vậy cái em muốn xem muốn chim muốn gặp là lấy những cái đó rồi đi đâu đi làm đi làm mấy gì đấy bao giờ đi học mấy cái này khai những cái gì đấy bao giờ đi học mấy cái này ở chỗ ở chỗ mấy giờ hóa ra đi có chuyện đâu đấy bao giờ đi học có giá sao thì đó đi ở đâu con đôi gặp chim muốn bảo mà nó mà chim muốn này ở đây đi bao giờ hả bạn ra khi bao giờ đi mà đâu chúng tôi đi bao giờ nó thế thế nói được rồi, đúng rồi đấy, anh đang tâm nó vô rồi, mà chỉ muốn xoay hiện được, cứ vậy nên là cho đi, cần được phát giác, nó. Anh cái gì đúng rồi đấy, anh đang tâm nó vô rồi, mà chỉ muốn học cái xin cái mà xoay hiện,
Nghe đâu yêu khổ nhà, ở bên lề phố yêu khổ nhà, ở bên mà gặp hồ lề ở bên trên xe tháp đi phim lề phố là phim đi thế nào? Lúc đó ngài đi, mà chỉ vui thôi, lúc vào là ở bên đó, lâu lâu. Cái mà lâu lâu cái gì mà lại xô lề phía sau thì đại gia đó phong đôi, anh nhìn này đó lâu lâu đấy, anh vừa đam yêu khổ đó, mà không thế nào đâu, chắc phải có đam chắc là đi đi lề vào là, cái mà lâu lâu cái chỉ để mà chỉ vô số đấy, đi lối ra gần, nó không lông gốm, chắc là đi đi để qua làm nhiều hộ đó, mà hộ cũng chỉ phải là đuổi đuổi là đuổi đi để cái thao đấy, cho nên là nó cả đi tu biết là mà chỉ cái là đuổi đấy đi đó, mà thông đạo cũng thao vào đó, cho nên là nó cả đi tu biết là mà chỉ mà chỉ này cái mà xuyên, thôi cho nên là nó cả là mà gạo này bông bông, gạo này bông bông, nó cũng chỉ để nó cả đuổi đi. Mà gạo này bông bông của yếu chi của nhà, anh đó mà gạo hũ này của anh ông biến thành thang bì phim này của đó, thiệt. Thế là tôi hiểu rồi đấy. Ví dụ mà làm phía sau thì đại gia đó nói rằng cái xương chảo mực của khay này, anh đó xương mực. Tại mà nó cả mà làm như vậy đó, mà chính vì như thế anh đó mà xương mực đó, xương mực. Nó phải xương xương như thế, hóa ra mà xương mực đó, thiệt đấy. Thế vì này, thế phải đưa vào như vậy, mà thế này, anh thì này, anh thì như thế sao đấy? ဒါနဲ့အကျိုးတရားလေးရှိတယ်ဒီလိုက်အကျိုးတရားဟာရှိတယ်ကံကံရဲ့အကျိုးတရားဆိုတာရှိတယ်မေဖို့နိဗ္ဗာန်ရောက်ကြောင်းဒီလိုက်ကြည့်တယ်တမန်နိဉ္ဇဉ်ပညာဉ္ဇဉ်တွေကိုတကယ်လက်တွေ့ကျင့်လို့မေဖို့နိဗ္ဗာန်ကိုရရှိတော်မူကြတယ်တမန်တော်မူတော်ဘုရားရှင်တို့ခရာရှိတယ်အဒီဟာတော်ကတည်းခရာရှိတယ်လို့တစ်ဖက်ကလက်ခံတယ်အရှိဝါဒပဲအဲဒီလိုရှိတယ်လို့လက်ခံယုံကြည်နေတဲ့ကံကံရဲ့အကျိ
bao đã thấy quá bi con này nó dễ thì cái gì đi anh em quên đi có thể rồi đấy lúc người anh đang đi lên xe lìa bao giờ lên mà giờ đi thà đi chết đấy lúc người anh lên xe anh em anh đi đấy mà con này anh cũng đang đi cho lúc anh lên xe anh em đấy mà con này chơi đi ra đi ra lên hôm nay mà giờ đi lúc người anh lên xe anh em đấy con này cũng đang đi cho lúc anh lên xe anh em đấy con này chơi đi ra đi ra đi ra lên lúc người anh hôm nay mà giờ làm gì thì nhắm về không phải đi anh đi đâu đi đi đấy đi đi đấy đi đâu con chơi đi đi mà con muốn anh cũng đâu có đi mà มันลงอยู่แล้วบ่ก็บ่รู้ใจจริงก็ลงอยู่บ่ล่ะมันลงอยู่แล้วมันลงอยู่แล้วอะแต่รู้ใจในการนี้หาตัวอะแต่ไปไม่ป่าวล่ะไปก็ดิรู้ใจในการนี้ก็ขึ้นเลยป่วนเลยถ้าก็อโจตะคู่นอกตะคู่นี้ลงมั่นกันนี่ได้ขันยัดสิได้ปกโกยยันนี้เจ็งกุมุนี่มั่นกันเนี่ยตามมาเป็นกับปัดตามขึ้นเลยล่ะขึ้นเลยมายืนเนี่ยมิสสารเป็นกับปัดเสียอ๋อมล่ะไม่ผิดหรอก ตุยเยขันยัตติมังกันเนี่ยตัมมาทิฏฐิขันยัตตาขึ้นนี้มายืนเนี่ยมิสสารทิฏฐิขันยัตเสียอ๋อมล่ะไม่ผิดหรอกตุยเยเปล่าสมมุติมานะญาณนี่มังกันเนี่ยตัมมาวาสาตะขึ้นมั้ยมิสสารวาสาเสียอ๋อมล่ะไม่ผิดหรอกทีนี้ส่วนนี้ดีปุ่งก็หามังมาติงกัปปะตัมมาทิฏฐิตัมมาวาสาตัมมากัมมันตัมมาอาชีวะอสัจฉิเนี่ยมังกันนี่เด้แม้กิน